ရှင်ဒီနေ့ဇွန်လ13ရက်နေ့မှာဖတ်ပြရမယ်ဧဝံဂေလိကျမ်းလေးကတော့ရှင်မာတေဝအခန်းကြီး17အငယ်25မှ29ဖြစ်ပါတယ်ထိုကာလ၌ယေရှုမိန့်တော်မူသည်ကကောင်းကင်နှင့်မြေကြီးကိုအစိုးရတော်မူသောအဖာကိုရောသည်ပညာရှိသူတို့အားဤရာကိုထိန်ဝဲထားတော်မူလျက်ငယ်ရွယ်သူတို့အားဖော်ပြတော်မူသည်ဖြစ်၍ယေရှုကိုယ်တော်ကိုအကျွန်ုပ်ချီးမွမ်းပါ၏မှန်ပါ၏အဖာဤဒီကကိုယ်တော်ဤမြတ်သောအလိုတော်ပေသည်ဟုဆိုပြီးမှငါဤကမိတော်သည်ခတ်သိမ်းသောအရာတို့ကိုငါအားလွတ်အပ်တော်မူပြီ။ကမိတော်မှာတပါမိသူကားမြတားတော်ကိုမသိ။ကမိတော်ကိုလည်းတားတော်နှင့်တားတော်ဖော်ပြလိုသောသူမှာတပါအခြားမည်သူများမသိဤဒီကရာတခင်၏နောက်ကဘက်တော်၏သည်စံစာထဆူချက်လေးကိုဆက်လက်ဖတ်ပြပါမယ်မနေ့ကကြားခဲ့ရတဲ့ဧဝံဂေလိကျမ်းမှာတော့ခရစ်တော်တကူပြသခဲ့ပြီမယ်သူကိုမယုံကြည်ကြတဲ့အတွက်နှလုံးသားမာကျော်ခက်တဲ့လူတွေကိုပြစ်တင်ဝေဖန်ခဲ့ပါတယ်သခင်ခရစ်တော်ပြသခဲ့တဲ့တကူအာနုဘော်ရီဟာသူဟာဖျားဖြစ်သောသတိပြနေပြီနဲ့လေမျက်စိစီလေးရဲ့အမြင်နားစီလေးရဲ့မကြားဆိုသလိုသူတို့တွေသဘောမပေါက်ခဲ့ကြဘူးဒီနေ့လေအဲ့ဒီလိုနှလုံးသားမာကျော်ခက်ခဲတဲ့လူတွေနဲ့ဆန်းကျင်ပဲကလေးတယောက်လိုရိုးရှင်းတဲ့လူရန်စားတွေဟာခရစ်တော်ကိုဖခင်ရဲ့သားတော်ကယ်တင်ရှင်အဖြစ်လက်ခံခဲ့ကြတဲ့သူတွေအတွက်ခရစ်တော်ကသူ့ရဲ့အဖာခမီးတော်ထံကျေးဇူးတင်ချီးမွမ်းနေပါတယ်ခရစ်တော်ရဲ့နောက်လိုက်တပည့်အများစုဟာပညာမတတ်တဲ့လူရန်စားစင်ရသာတငါသေးတွေသာဖြစ်ပါတယ်ဒီလိုလူတွေပြည့်လင့်ကစားတန်ရှင်သောဝိညာဉ်တော်ဖျားရဲ့ကျေးဇူးတော်ကြောင့်ခရစ်တော်ကိုကယ်တင်ရှင်မှန်သိခဲ့ကြရတယ်ဉာဏ်ပညာအလင်းပွင့်ခဲ့ကြရတယ်ဒီအတွက်ခရစ်တော်ဝမ်းသာခဲ့တယ်လောကနိယာမနဲ့လူသဘောအရာပညာတတ်ပြီးအတိကျွားတဲ့အခါလူတွေဟာမာနထောင်ဝတတ်ပြီးဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုလက်ခံဖို့အရိမာနာကသူတို့ကိုဟန်တာထားတတ်ပါတယ်အမှန်တကယ်ပညာရှိတဲ့သူတွေဟာနှိမ်ချတတ်ပြီးပြည့်တဲ့အိုးပါမင်မခတ်သလိုတည်ငြိမ်နေတတ်ပါတယ်ဒီလူတွေဟာဒီနေ့ခရစ်တော်ပြောတဲ့သိငယ်တော်သူတွေပါပဲကျွန်ုပ်တို့လည်းဒီဒီငင်းငင်းနဲ့ဘက်ကရီအမှန်တရားဖြစ်တဲ့ခရစ်တော်နောက်ကိုလိုက်လျှောက်နိုင်ဖို့မိမိကိုယ်ကိုတိတ်ငယ်သောသူအဖြစ်နှိမ်ချစွာကြင်ကြံကြအောင်လေ။ဟုတ်ကဲ့ကြည့်ရတော့ဒီနောက်ပါပဲ။ငါ့ကောင်လေးသူရောက်ဆိုင်ဖို့ကြားတဲ့ခင်ကောင်းတော့ဆောင်းလာမှာစပေါ်တော့အားလုံး